မင်္ဂလာပါရှင်။အဇာတိမြန်မာပိုင်းအစီအစဉ်ကိုစတင်နေပါပြီရှင်။ကျမကလော်ရဲပါ။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းလေးကတော့မြောက်ဦးမြို့နယ်မှာအပြစ်မဲ့ရိုဟင်ဂျာတိုက်ဆုံသူဦးရေရှိဦးအထိရှိလာတဲ့ဆိုတဲ့သတင်းနဲ့ရိုဟင်ဂျာလူမှုဘဝဖွံ့ဖြိုးရေးကူညီထောက်ပံ့ရန်ကုလသမဂ္ဂအဖွဲ့ကတောင်းဆိုထားတဲ့ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့ရှင်။ပထမဆုံးအနေနဲ့ရခိုင်ပြည်နယ်မြောက်ဦးမြို့နယ်တဝိုင်းမှာရခိုင်အစိုးရအများနဲ့ဗမာအစံဖတ်တမရိုးတို့ရဲ့တိုက်ပွဲတွေကြောင့်ရောင်းပွေကျွေးရွာမှာအပြစ်မဲ့ရိုဟင်ဂျာရှစ်ဦးသေဆုံးခဲ့ရပြီးပြင်းထန်စွာဒဏ်ရာရရှိခဲ့သူ11ဦးအထိတိုးလာကြောင်းသိရပါဗယ်။၎င်းပြင်းထန်နေသောတိုက်ပွဲတွေကြောင့်မှာပျောက်ဆုံးနေသူ30ကျော်ဦးရှိပြီးတော့လက်နက်ကြီးလက်နက်ငယ်တွေကြပြီးလူနေအိမ်ပေါင်းများစွာမိလောင်သွားသောကြောင့်လူပေါင်းများစွာအိုးမဲ့အိမ်နဲ့ဘဝရောက်နေရတယ်လို့သတင်းများကပြောပြပါဗယ်။အလာတူရွှေလန်းဒုံပွေဘူးတလုံးကျွော်အနီးတို့မှာလည်းတိုက်ပွဲတွေပြင်းထန်နေပြီးတော့အပြစ်မဲ့ရိုဟင်ဂျာများသေဆုံးနေကြောင်းသိရပါတယ်။အကောင်ကျွော်များမှာသေဆုံးခဲ့သူဦးရေအရေးအတွက်ကိုတိတိကျကျမသိနိုင်တော့လေ။တိုက်ပွဲကြသေဆုံးနေရသောရိုဟင်ဂျာအလောင်းများကိုတော့နေရာအနှံ့တွင်တွေ့နေရကြောင်းသိရပါတယ်။ဖွံ့ဖြိုးစင်နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့မွတ်စလင်9ယောက်နဲ့ရခိုင်9ယောက်ကိုစစ်တပ်ကဖမ်းပြီးကားပေါ်တင်သွားတာလို့ဦးတလုံးကျွော်အုပ်ချုပ်ရေးမှူးဦးမောင်သာညွန့်ကပြောပြခဲ့ပါတယ်။၎င်းဖြစ်စဉ်လေးနဲ့ပတ်သက်ပြီးအေးပြောခွင့်ဆိုခွင့်ရှိသူခိုင်သူခကိုမေးမြန်းခဲ့တဲ့အခါမှာတော့ဒီလိုမျိုးအပြစ်မဲ့ပြည်သူတွေရဲ့နေအိမ်တွေကျေးရွာတွေကိုမတရားမီးရှို့ဖျက်ဆီးနေတာကိုမြန်မာစစ်တပ်အနေနဲ့ရတန်းကရက်ဖို့လိုတယ်ဗျ။အဲ့လိုလုပ်ရမျိုးကိုရတန်းကမရက်ဘူးဆိုရင်တစ်ဖက်ကတီးခတ်နိုင်မှုအတိုင်းအတာကုန်သွားရင်တော့တံပြန်တက်ရောက်မှုတွေအများကြီးရှိလာနိုင်တယ်ဆိုတာကိုမြန်မာစစ်တပ်အနေနဲ့တရီပြူစီခြင်းနဲ့ကျွန်တော်တို့ကနေပြီးတော့လူမျိုးတစ်ခုနဲ့တစ်ခုကြားမှာဖြည့်ရှင်းလို့မရနိုင်တဲ့ပြဿနာတွေတက်တဲ့အထိမဖြစ်ချင်ဘူး။အဲဒါကြောင့်မို့လို့ကျွန်တော်တို့ဘက်ကနေပြီးတော့မြန်မာစစ်တပ်ကိုပြောချင်တာကတော့အခုလိုလုပ်ရမျိုးတွေကိုရတန်းကရက်ပါလို့ပြောချင်ပါတယ်လို့အိုက်တူခါကပြောကြားခဲ့ပါတယ်။ဒုတိယသတင်းအနေနဲ့ကတော့ဘင်္ဂလားဒေ့ရှ်နိုင်ငံမှာရှိတဲ့ဒုက္ခသည်စခန်းမှာရိခါပြတ်တောက်မှုအပါအဝင်အခက်အခဲများစွာနဲ့ရင်ဆိုင်နေရတဲ့ရခိုင်ပြည်နယ်မှာရိုဟင်ဂျာများအရေးကိုဝိုင်းဝန်းကူညီပေးရန်ကုလသမဂ္ဂအဖွဲ့ကတောင်းဆိုလိုက်ပါတယ်။ကွန်ဗန်ဆာဒုက္ခသည်စခန်းမှာရှိတဲ့ရိုဟင်ဂျာများရဲ့အခက်အခဲတွေကိုဖြေရှင်းရန်ကန်ဒေါ်လာ889တန်းလိုအပ်နေကြောင်းဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှက်ဟာစီနာကကုလသမဂ္ဂအဖွဲ့စီအားတင်ပြခဲ့ပြီးနောက်ပိုင်းမှာကမ္ဘာနိုင်ငံအသီးသီးကရိုဟင်ဂျာအရေးမှာပါဝင်ကူညီသွားရန်တောင်းဆိုလိုက်ခြင်းဖြစ်ပါတယ်။အခုအချိန်မှာဒုက္ခသည်စခန်းမှာရှိတဲ့ရိုဟင်ဂျာတွေအဓိကကြုံတွေ့နေရတဲ့အခက်အခဲတွေကတော့ရှေ့ပြက်လက်မှု၊ဒိခပြတ်တောက်မှုနဲ့ဆေးဝါးပြတ်တောက်မှုဆိုင်ရာအခက်အခဲတွေပဲဖြစ်ပါတယ်။ဒိခပြတ်တောက်မှုတန်ကိုမခံနိုင်လို့ဒုက္ခသည်စခန်းတွေမှာအနည်းဆုံးတစ်လကိုတရပုဂ္ဂိုလ်ကိုသက်သေနေကြောင်းအချိန်မီဆေးဝါးကုသမှုမရနိုင်ပဲသေဆုံးနေရသူလည်းအများအများရှိနေကြောင်းသိရပါတယ်။ဒုက္ခသည်စခန်းမှာရိုဟင်ဂျာတွေဟာပြင်ထွက်ပြီးအလုပ်လုပ်ကင်ခွင့်လည်းမရှိတော့ကြောင်း NGO ဖွဲ့စည်းများအကူအညီထောက်ပံ့မှုကိုသာမိကိုအားထားနေရကြောင်းလည်းသိရပါတယ်ရှင်အဇာတိမြန်မာပိုင်းအစီအစဉ်ကိုအချိန်နှစ်တပြေးညီကြည့်ရှုနာဆင်နိုင်ဖို့အဇာတိ TV YouTube Channel ကို Subscribe လုပ်ပြီးတော့ဗေးကခေါင်းလောင်းလေးကိုနှိပ်ထားလိုက်ပါအဇာတိ TV သတင်းအစီအစဉ်များကို Azadi TV Website Azadi TV Facebook နဲ့ Twitter မှာတစင်ကြည့်ရှုနာဆင်ပါရန်ဖိတ်ခေါ်လိုက်ပါတယ်ရှင်